မင်္ဂလာပါခင်ဗျာခုနှစ်သားသမီးတို့အတွက်ဖေဖော်ဝါရီလအတွက်လစဉ်ကျွန်တော်တို့တင်ပေးနေကြရတနာဘုံစိုက်တဲ့အချိန်များကိုကျွန်တော်တင်ပေးသွားမှာဖြစ်ပါတယ်ပြောပြသွားမှာဖြစ်ပါတယ်ခုနှစ်သားသမီးတို့အတွက်ရတနာဘုံစိုက်တဲ့အချိန်များကိုတလစာပေါ့ဗျာเนาะဒီဖေဖော်ဝါရီလလုံးအတွက်ပြောသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဥစွာပထမကျွန်တော်တို့မြန်မာတက္ကရာ1389ခုနှစ်အတွက်တနင်္ဂနွေသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကတော့အနုရာရနှစ်ခတ်ဖြစ်ပါတယ်ခင်ဗျတနင်္လာသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကဥဒ္ဒရာပရပိုက်နှစ်ခတ်ဖြစ်ပါတယ်အင်္ဂါသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကမူလနှစ်ခတ်ဖြစ်ပါတယ်ဗုဒ္ဓသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကအတဝနီနှစ်ခတ်ဖြစ်ပြီးတော့ကြာတာပရိသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကတော့ကြတ္တိကနှစ်ခတ်ဖြစ်ပါတယ်တောက်ကြသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကမိဂတိနှစ်ခတ်ဖြစ်ပြီးတော့တောက်ကြသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကမိဂတိနှစ်ခတ်ဖြစ်ပြီးတော့စနေသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကတော့ဥဒ္ဒရာသားနှစ်ခတ်ဖြစ်ပါတယ်။နော်ကျွန်တော်အနေနဲ့ဒီခုနှစ်သားသမီးတို့ရတနာဘုံနှစ်ခတ်တည်းကနေအချိန်ပြုပြီးတော့နော်ရက်ခတ်နှစ်ခတ်ကိုအခြေတည်ပြီးတော့ခုနှစ်သားသမီးတို့အတွက်ဒီ1389တနေ့လုံးရဲ့ lucky number တွေကိုကျွန်တော်တွေ့ရပါတယ်အဲ့ဒီ lucky number တွေကတော့တနင်္ဂနွေသားသမီးတွေအတွက်ရတနာဘုံနဲ့ခက်ကထွက်ပေါ်လာတဲ့ lucky number က4295ဖြစ်ပါတယ်ဒါတစ်နှစ်လုံးသုံးရမယ်ဟာပါအခုမှပဲကျွန်တော်တို့ပြောဖြစ်ပါတယ်နော်တနင်္လာသားသမီးတို့အတွက်1389ဆိုတော့အခုလာမဲ့ကြံမပြီးခင်ပေါ့ဗျာ1389အတွက် lucky number ကတော့3164ဖြစ်ပါတယ်အင်္ဂါသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကတော့ရတနာဘုံနှစ်ခတ်ကပြီးတဲ့ lucky number ကတော့1642ဖြစ်ပါတယ်ခင်ဗျဗုဒ္ဓသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြီးတဲ့ lucky number ကတော့9531ဖြစ်ပါတယ်ကြာတာပရိသားသမီးတို့အတွက်ပြီးတဲ့ရတနာဘုံနှစ်ခတ်ကတော့4295ဖြစ်ပြီးတော့တောက်ကြသားသမီးတို့ရဲ့တောက်ကြသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြီးတဲ့ lucky number ကတော့1642ဖြစ်ပါတယ်စနေသားသမီးတို့အတွက်ပြီးတဲ့ရတနာဘုံနှစ်ခတ်ကပြီးတဲ့ lucky number က9531ဖြစ်ပါတယ်အဲ့ဒီခဏန်းတွေကိုအဲ့ဒီ lucky number တွေကိုကျွန်တော်တို့လာမယ့်နှစ်ဆန်းတည်းရဲ့မတိုင်ခင်ထိအောင်အသုံးပြုလို့ရပါတယ်နော်အဲ့ဒါဆိုရင်ကျွန်တော်တို့ခုနှစ်သားသမီးတို့ရတနာဘုံနှစ်ခတ်ကပြီးတဲ့ကောင်းတဲ့နေ့တွေလည်းရှိပါတယ်နော်တနင်္ဂနွေသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြောထားတာကဗုဒ္ဓဟူးနေ့တနင်္လာနေ့စနေနေ့ကြာသပတေးနေ့တွေမှာဒီတစ်နှစ်လုံးအတွက်ရတနာဘုံစိုက်တယ်လို့ပြောပါတယ်ရတနာဘုံနှစ်ခတ်ကိန်းမိတယ်ပေါ့ဗျာဆိုလိုတာနော်တနင်္လာသားသမီးတို့အတွက်ကတော့အင်္ဂါနေ့တို့တနင်္ဂနွေနေ့တို့တောက်ကြနေ့တို့ဗုဒ္ဓဟူးနေ့တို့ဟာဒီ1389အခုမြန်မာလာမယ့်ကြံမပြီးခင်ထိအောင်နှစ်ဆန်းတည်းနေ့မတိုင်ခင်ထိအောင်တနင်္ဂနွေနေ့တနင်္လာနေ့ဗုဒ္ဓဟူးနေ့တောက်ကြနေ့တွေဟာရတနာဘုံနှစ်ခတ်နဲ့ဆက်ဆက်နေပါတယ်ရတနာဘုံစိုက်ခြင်းနဲ့ဆက်ဆက်နေပါတယ်ဗုဒ္ဓသားသမီးတွေအတွက်ကတော့တနင်္ဂနွေနေ့အင်္ဂါနေ့ကြာသပတေးနေ့စနေနေ့တို့ဟာရတနာဘုံနှစ်ခတ်ကပြီးတဲ့နေ့ကောင်းရက်မြတ်များဖြစ်ပါတယ်နောက်ထပ်ကြာသပတေးသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြီးတဲ့နေ့ရူးနေ့မြတ်တွေကတော့ကြာသပတေးနေ့စနေနေ့တနင်္လာနေ့ဗုဒ္ဓနေ့များဖြစ်ပါတယ်တောက်ကြသားသမီးတို့ရဲ့ရတနာဘုံနှစ်ခတ်ကပြီးတဲ့နေ့တွေကတော့နေ့ကောင်းနေ့မြတ်တွေကတော့တနင်္လာနေ့ဗုဒ္ဓနေ့တောက်ကြနေ့တနင်္ဂနွေနေ့တွေဖြစ်ပါတယ်စနေသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြီးတဲ့နေ့ရတော့အင်္ဂါနေ့ကြာသပတေးနေ့တနင်္ဂနွေနေ့စနေနေ့တို့ဖြစ်ပါတယ်ခင်ဗျအဲ့ဒါဆိုရင်ဒီတစ်နှစ်လုံးနော်ကျွန်တော်တို့ဥမာရတနာဘုံစိုက်တာကတော့တစ်လမှာတစ်ရက်ပဲစိုက်တာအဲ့တော့ကြတော့ကျွန်တော်တို့ဥမာဒီဖေဖော်ဝါရီလထဲမှာလည်းတနင်္ဂနွေသားသမီးတွေကဗုဒ္ဓနေ့တနင်္လာနေ့စနေနေ့ကြာသပတေးနေ့တွေမှာထီထိုးနိုင်ပါတယ်ဒါကရတနာဘုံနှစ်ခတ်ကပြီးတဲ့နေ့ကောင်းရက်မြတ်တွေဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်တနင်္လာသားသမီးတို့ကလည်းဒီဖေဖော်ဝါရီလထဲမှာရတနာဘုံစိုက်တဲ့နှစ်ခတ်နေ့ကတစ်နေ့ပဲရှိမှာပါနော်အဲ့ဒီတစ်နေ့မဟုတ်တော့လေအဲ့ဒီနှစ်ခတ်ကပြီးထားတဲ့နေ့တွေကတနင်္လာသားသမီးတို့အတွက်အင်္ဂါတနင်္ဂနွေဗုဒ္ဓဟူးတောက်ကြဟုတ်ပြီနော်အင်္ဂါသားသမီးတို့အတွက်ရတနာဘုံနှစ်ခတ်ကပြီးထားတဲ့နေ့ကောင်းနေ့မြတ်တွေထီထိုးရမယ့်နေ့တွေပေါ့ဗျာတနင်္လာနေ့ဗုဒ္ဓဟူးနေ့တောက်ကြနေ့တနင်္ဂနွေနေ့ဗုဒ္ဓသားသမီးတွေအတွက်ကတော့တနင်္ဂနွေနေ့အင်္ဂါနေ့ကြာသပတေးနေ့စနေနေ့တွေဖြစ်ပါတယ်နောက်ကြာသပတေးသားသမီးတို့အတွက်
ဒီနှစ်လပိုင်းထဲမှာဗုဒ္ဓဟူးနေ့တနင်္လာနေ့စနေနေ့ဇာတာပတိနေ့တွေကောင်းပါတယ်ရတနာဘုံနက်ခက်ကပြီးတဲ့နေ့တွေပါအဲ့နေ့တွေမှာထီထိုးတာအဋိဌံတင်တာအကုန်ကောင်းပါတယ်ခင်ဗျတောက်ကြသားသမီးတို့အတွက်ကတော့တနင်္လာဗုဒ္ဓဟူးတနင်္ဂနွေတောက်ကြနေ့တွေအလွန်ကောင်းပါတယ်စနေသားသမီးတို့အတွက်ကတော့တနင်္ဂနွေနေ့အင်္ဂါနေ့ဇာတာပတိနေ့စနေနေ့တို့ဟာအလွန်ကောင်းပါတယ်ခင်ဗျဟုတ်ပြီနော်ဒါဆိုရင်အဲ့ဒီနေ့တွေကတော့တစ်နှစ်လုံးကောင်းတယ်လို့ပြောရမှာပါဒီလထဲမှာလည်းအဲ့ဒီနေ့တွေပဲလို့ရမှာပါအဲ့ဒီ lucky number တွေပဲပြောရမှာပါကျွန်တော်တို့ဟိုပါပေါ့ဒီ lucky number ဟိုရတနာဘုံနဲ့ခက်ဆိုတာတစ်နှစ်လုံးနေမှာတစ်လုံးပါပဲเนาะဒီနဲ့ခက်နံပါတ်ပါပဲเนาะဒီနဲ့ခက်ပါပဲအဲ့ဒါကြောင့်အခုကျွန်တော်တို့ဟိုအခုဆက်ပြောမှာဟိုပါပေါ့ဗျာကျွန်တော်တို့တနင်္ဂနွေသားသမီးတွေအတွက်ရတနာဘုံနဲ့ခက်ပုံကောစာတနင်္လာကျူရောက်ရှိချိန်စမ်းရှင်ချိန်အဲ့ဒီနေ့ကိုပဲရတနာဘုံစိုက်တဲ့နေ့လို့ကျွန်တော်တို့ကခေါ်ရတာပါเนาะအဲ့ဒီရတနာဘုံစိုက်တဲ့နေ့ကိုကျွန်တော်ပြောပါမယ်နာယီတွေဘာတွေပြောနေရင်နည်းနည်းလေးကျွန်တော်တို့ဟိုပေါ့နော်ရှုပ်သွားနားရှုပ်သွားနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်ဒိတ်ပဲပြောပါမယ်ကျွန်တော်တို့ဒိတ်ကိုယူတဲ့အခါမှာနေထွက်တဲ့အချိန်မှာရှိနေတဲ့နက်ခတ်ကိုပဲကျွန်တော်တို့ယူပါတယ်နော်နေထွက်တဲ့အချိန်မှာနေထွက်တဲ့မနက်ခင်းစောစောနေထွက်တဲ့အချိန်မှာရတနာဘုံနက်ခတ်ရှိနေတဲ့အချိန်ကိုပဲယူပါတယ်အဲ့ဒါကြောင့်တနင်္ဂနွေသားသမီးတို့အတွက်10ရက်2လ2026မှာရတနာဘုံစိုက်ပါတယ်ခင်ဗျတနင်္ဂနွေသားသမီးတို့အတွက်10ရက်2လ2026မှာရတနာဘုံစိုက်ပါတယ်တနင်္လာသားသမီးတို့အတွက်ကတော့20ရက်2လ2026မှာရတနာဘုံစိုက်ပါတယ်အင်္ဂါသားသမီးတို့အတွက်ကတော့13ရက်2လ2026မှာရတနာဘုံစိုက်ပါတယ်ဗုဒ္ဓသားသမီးတို့အတွက်22ရက်2လ2026မှာရတနာဘုံစိုက်ပါတယ်ဇာတာပတိသားသမီးတို့အတွက်က24ရက်2လ2026မှာရတနာဘုံစိုက်ပါတယ်တောက်ကြသားသမီးတို့အတွက်26ရက်2လ2026မှာရတနာဘုံစိုက်ပါတယ်စနေသားသမီးတို့အတွက်က15ရက်2လ2026မှာရတနာဘုံစိုက်ပါတယ်ခင်ဗျဟုတ်ကဲ့ရတနာဘုံစိုက်တဲ့ရက်ကတော့တရက်သေးပါပဲရတနာဘုံနဲ့ခက်နဲ့ပတ်သက်ပြီးတော့ခုနပြောခဲ့တဲ့နေ့တွေဟုတ်လားနေ့တွေကျွန်တော်တို့ပြောခဲ့တဲ့ကျွန်တော်တို့ lucky number တွေကတော့တစ်နှစ်လုံးနဲ့သက်ဆိုင်ပါတယ်ရတနာဘုံနဲ့ခက်ကလည်းကျွန်တော်တို့ဒီတစ်နှစ်လုံးမှာဒါပါပဲမပြောင်းပါဘူးသို့တော်လည်းကျွန်တော်တို့ကောင်းကင်ကစန္ဒာလာမင်းကြီးပေါ့ဗျာကောင်းကင်ကကျွန်တော်တို့စန္ဒာလာမင်းကြီးသူကသွားနေတဲ့နက်ခတ်29လုံးပေါ်မှာတစ်လုံးပြီးတစ်လုံးကျွန်တော်တို့ဖြတ်သန်းနေတဲ့အချိန်လေးတွေကိုဖမ်းပြီးတော့ရတနာဘုံစိုက်တာလို့ပြောတာပါအဲ့ဒါဆိုရင်ဆရာရဲ့ရတနာဘုံနက်ခတ်အကျိုးခံစားအောင်ဘယ်လိုလုပ်မလို့ဟုတ်လားเนาะကျွန်တော်ပြောမယ်เนาะဥပမာပေါ့ဗျာအဓိကအဖြစ်တနင်္ဂနွေသားသမီးတွေကမိမိရဲ့နက်ခတ်အနုရတာနက်ခတ်ဖြစ်နေတဲ့ရတနာဘုံနက်ခတ်ဖြစ်နေတဲ့ဒီနှစ်မှာတနင်္လာနေ့ကနေစပြီးတော့ရတနာတုတ်ကိုပူဇော်တဲ့ပါတယ်ရှင်ထဲမှာရတနာတွေကဲရမှာဖြစ်ပါတယ်เนาะဓာတ်တူကဓာတ်တူပဲဆွဲယူတာပါเนาะရတနာရှိရရတနာလာမှာပါเนาะအဲ့ဒါကြောင့်ရတနာတွေရှင်ထဲမှာထည့်ရပါမယ်တနင်္ဂနွေသားသမီးတွေကတနင်္လာနေ့မှာရတနာသုတ်တော်ကြီးကိုစတင်ပြီးတော့အဋိဌံပြီးတော့ပူဇော်သင့်ပါတယ်တနင်္လာသားသမီးတွေကတနင်္ဂနွေနေ့မှာရတနာသုတ်တော်ကြီးကိုစတင်ပူဇော်သင့်ပါတယ်အင်္ဂါသားသမီးတွေကတောက်ကြနေ့မှာရတနာသုတ်တော်ကြီးကိုစတင်ပူဇော်သင့်ပါတယ်အဋိဌံနဲ့ပေါ့ခင်ဗျာနောက်ထပ်အင်္ဂါသားသမီးတွေတောက်ကြနေ့မှာရတနာသုတ်တော်ကြီးကိုစတင်ပူဇော်သင့်ပြီးတော့ဗုဒ္ဓသားသမီးတွေကတော့ဇာတာပတိနေ့မှာရတနာသုတ်တော်ကြီးကိုစတင်ပြီးတော့ပူဇော်သင့်ပါတယ်အဋိဌံမှာပေါ့ဗျာကိုယ့်ရဲ့ရတနာဘုံနဲ့ခတ်ရောက်တဲ့နေ့ထီအောင်နော်သို့မဟုတ်တလလုံးအဋိဌံထားလိုက်ပါနော်တစ်ခေါက်ပဲအဋိဌံသုံးခေါက်ပဲအဋိဌံဟုတ်လားအဲ့ဒီလိုအဋိဌံထားလိုက်ပါဇာတာပတိသားသမီးတွေကတော့တနင်္လာနေ့မှာစတင်ပြီးတော့အဋိဌံတင်ပါတယ်တောက်ကြသားသမီးတွေကတောက်ကြနေ့မှာအဋိဌံစတင်တင်ပါတယ်စနေသားသမီးတွေကတော့ဇာတာပတိနေ့မှာအဋိဌံစပြီးတော့တင်တင်ပါတယ်ဟုတ်ပြီနော်ကျွန်တော်ပြောတာကအဋိဌံရတနာတုတ်အဋိဌံရတနာရည်ရှင်နဲ့မှာကဲအောင်လူပြည်နဂါပြည်ကလူပြည်ဗြမပြည်တို့၌ရှိသမျှရတနာတို့အတွက်ဖရာရတနာသည်အမျက်ဆုံးဖြစ်ပါ၏တရားရတနာသည်အမျက်ဆုံးဖြစ်ပါ၏တန်ခရတနာသည်အမျက်ဆုံးဖြစ်ပါ၏ဟုတ်လားအဲ့ဒီရတနာသုတ်တော်ကြီးကိုတေချာရှင်ခိုးတာနဲ့ရင်ထဲမှာအလိုလိုတိလာပါလိမ့်မယ်အော်ငါတို့ရင်ထဲမှာရတနာတွေရှိနေပြီနော်ကျွန်တော်တို့ရင်ထဲမှာဖရာတရားတန်ခရတနာတွေရှိနေပြီဆိုရင်လောကီယရနာတွေကလည်းသူ့အတူရောက်လာပါတယ်ရောက်လာပါလိမ့်မယ်ရောက်လာပါတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့ယရနာဘုံစိုက်တဲ့နေရာစမ်းရှင်နက်ခတ်နဲ့မိမိယရနာဘုံကျုံနာပါဟုတ်လားယရနာဘုံနက်ခတ်ကပေးထားတဲ့ lucky number တွေကျွန်တော်ပြောခဲ့ပါပြီယရနာဘုံနက်ခတ်ကပေးထားတဲ့နေကောင်းနေမြတ်တွေကျွန်တော်ပြောခဲ့ပါပြီ
ကျွန်တော်တို့ယရနာဘုံနက်ခတ်ကိုယရနာဘုံနက်ခတ်ဆိုတာရွှေငွေအစုပုံနဲ့ရစီသောနက်ခတ်ဖြစ်ပါတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့လက်လာပါရှင်စီသောနေ့တွေကိုကျွန်တော်တို့ရွေးပြီးတော့ခုနပြောခဲ့ပါပြီထပ်ပြီးတော့ပြောပါမယ်တနင်္ဂနွေသားသမီးတို့အတွက်တနင်္ဂနွေသားသမီးတို့ရဲ့ယရနာဘုံနက်ခတ်ဟာအနုရာရနက်ခတ်ပါတယ်ဖြစ်ပါတယ်10ရက်2လ2026မှာယရနာဘုံနက်ခတ်နဲ့စမ်းရှင်ပါမယ်ယရနာဘုံစိုက်ပါမယ်တနင်္လာသားသမီးတို့အတွက်ဥဒ္ဒရာပရပိုက်နက်ခတ်ဟာယရနာဘုံနက်ခတ်ဖြစ်ပါတယ်အဲ့ဒီယရနာဘုံနက်ခတ်နဲ့စမ်းရှင်ခြင်းဟာ20ရက်2လ2026ဖြစ်ပါတယ်ယရနာတနင်္လာသားသမီးတို့ယရနာဘုံစိုက်တဲ့နေ့ဖြစ်ပါတယ်အင်္ဂါသားသမီးတို့ရဲ့ယရနာဘုံနက်ခတ်က19လုံးမြောက်ကျွန်တော်တို့မူလနက်ခတ်ဖြစ်ပါတယ်73ရက်2လ2026မှာယရနာဘုံနက်ခတ်နဲ့စမ်းရှင်ပါမယ်အင်္ဂါသားသမီးတို့ယရနာဘုံစိုက်ပါမယ်ဗုဒ္ဓသားသမီးတို့အတွက်ယရနာဘုံနက်ခတ်ကအတဝဏီနက်ခတ်ဖြစ်ပါတယ်22ရက်2လ2026မှာစမ်းရှင်ပါမယ်ဗုဒ္ဓသားသမီးတို့အတွက်ယရနာဘုံစိုက်ပါမယ်ဇာတာပရိသားသမီးတို့ရဲ့ယရနာဘုံနက်ခတ်ကတော့ကြက်တိကနက်ခတ်ဖြစ်ပါတယ်24ရက်2လ2026မှာယရနာဘုံနက်ခတ်နဲ့စမ်းရှင်ပါမယ်ယရနာဘုံစိုက်ပါတယ်ဇာတာပရိသားသမီးတို့အတွက်ယရနာဘုံစိုက်ပါတယ်တောက်ကြသားသမီးတို့အတွက်ယရနာဘုံနက်ခတ်ကမိဂတိနက်ခတ်ဖြစ်ပါတယ်26ရက်2လ2026မှာမိဂတိနက်ခတ်နဲ့စမ်းရှင်ပါတယ်တောက်ကြသားသမီးတို့အတွက်ယရနာဘုံစိုက်တဲ့နေ့ဖြစ်ပါတယ်စနေသားသမီးတို့အတွက်ယရနာဘုံနက်ခတ်ကတော့ဥဒ္ဒရာတနက်ခတ်ဖြစ်ပါတယ်15ရက်2လ2026မှာဥဒ္ဒရာတနက်ခတ်နဲ့စမ်းရှင်ပါမယ်စနေသားသမီးတို့အတွက်15ရက်2လ2026ဟာယရနာဘုံစိုက်တဲ့နေ့ဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်ပြောတာသဘောပေါက်တော့ပါပြီဟုတ်ကဲ့ယရနာဘုံစိုက်တဲ့နေ့မှာကျွန်တော်တို့အခုနပြောခဲ့တဲ့ lucky number တွေပထမပိုင်းမှာပြောခဲ့တဲ့ lucky number တွေကိုအသုံးပြုပြီးတော့ထိစီးတို့ဟုတ်လားများပါတာကျွန်တော်အခု lucky တနင်္ဂနွေသားသမီးတွေရဲ့ lucky number က4နဲ့5ဖြစ်ပါတယ်ညံရှိတယ်လို့သုံးပါနော်တနင်္လာသားသမီးတို့ရဲ့ lucky number 3164ဖြစ်ပြီးတော့အင်္ဂါသားသမီးများတို့ရဲ့ lucky number 2461ဖြစ်ပါတယ်ဗုဒ္ဓသားသမီးတို့ရဲ့ lucky number ဟာ1395ဖြစ်ပါတယ်ဇာတာပရိသားသမီးတို့ရဲ့ lucky number ဟာ924ဖြစ်ပြီးတော့တောက်ကြသားသမီးတို့ရဲ့ lucky number ဟာ246ဖြစ်ပါတယ်စနေသားသမီးတို့ရဲ့ lucky number ဟာ1359ဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဒီကဏ္ဍတွေကိုအဲ့ဒီ lucky number တွေကိုမိမိဉာဏ်ရှိတယ်လို့အသုံးချပါနော်အားလုံးဒါជីဝချမ်းသာမှုရဲ့လမ်းစာပါပဲနော်ជីဝချမ်းသာမှုရဲ့လမ်းစာပါပဲယရနာဘုံနက်ခတ်ကပြီးတဲ့နေ့တွေယရနာဘုံနက်ခတ်ကပြီးတဲ့ lucky number တွေလည်းရသွားကြပါပြီဟုတ်လားယရနာဘုံနက်ခတ်နဲ့စမ်းရှင်ချိန်နဲ့ခုနှစ်သားသမီးအားလုံး2026ဖေဖော်ဝါရီလအတွက်အလုံးစုံတည်သွားကြပါပြီဟုတ်လားကံဉဏ်ဝရိယ3ဌာနစုံညီမှជីဝချမ်းသာခြင်းအောင်မြင်ခြင်းကိုရရှိစေတာပါနော်ကုမိမိတို့ရဲ့ယရနာဘုံနက်ခတ်ကိုတည်ခြင်းဟာတနည်းအားဖြင့်ဉာဏ်လဲမိမိဉာဏ်ရှိခြင်းလဲခေါ်ပါတယ်ကံရှိခြင်းကိုပြီးခွင့်ရတာကံရှိလို့ပါပြီးလိုက်တာဉာဏ်ရှိလို့ပါအလေးနဲ့ထားပြီးတော့လိုက်နာတာဝရိယလို့ခေါ်ပါတယ်ကံဉာဏ်ဝရိယ3ဌာနစုံညီသွားရင်မရနိုင်ဘူးဆိုတာမရှိပါဘူးအားလုံးရနိုင်ပါလေအားလုံးជីဝချမ်းသာကြပါစေရွှေစင်မျိုးဆက်သားစင်မြည်စင်ခုနှစ်သားသမီးအားလုံးကြီးကြီးတဲ့ချမ်းသာကြပါစေဗျာ